မိချစ်တာယူမေယုံလို့ပြောလိုက်တော့စကိုက်လာလဲကုန်းပြီးတော့ယူနေတဲ့အချိန်မှာအနောက်ကနေဖမ်းချုပ်ပြီးတော့မှဒါနဲ့ကြိုးကိုနှစ်ယောက်ဒါနဲ့ထိုးတက်ကြရပေါ့နော်အနောက်ကနေနောက်တငယ်ချင်းအရင်ရင်ကနောက်ကြိုးကိုဒါနဲ့ထိုးတယ်ဆိုတာဒါမျိုးကိစ္စကိုပြောတာဖြစ်မယ်ဒီဟာဖြစ်သွားတာဖြစ်မှန်ပေါ့နော်ဒီ USA Virgin Northwest Virginia ဘက်ကဒီ Morgan Town ဆိုတဲ့မြို့လေးမှာပေါ့နော်အဲ့ဒီမြို့မှာဆိုရင်တငယ်ချင်း၃ယောက်ရှိကြတယ်တယောက်ကကြတော့ Skyla နောက်တစ်ယောက်ကကြတော့ Sheila နောက်တစ်ယောက်ကကြတော့ Rachel ပေါ့နော်အဲ့လိုနဲ့သူတို့၃ယောက်ကဆိုရင် Skyla ဆိုတဲ့16နှစ်အရွယ်ခေါင်းမလေးရဲ့အိမ်မှာအမြဲတမ်းညအတူတူသိရမလားအတူတူအိတ်ကြတယ်ပေါ့နော်တချို့ရက်တွေဆိုရင်ကြောင်းပိတ်တဲ့ရက်တွေဆိုရင် Skyla ရဲ့အိမ်မှာဂျန်နဲ့၂ယောက်ကအတူတူလာအိတ်ကြတယ်ပေါ့နော်တစ်ရက်မှာ Skyla ကအိတ်နေတဲ့အချိန်မှာအတန်တခုခုကြာလိုက်တယ်အဲ့ဒါနဲ့ Skyla ထပြီးတော့မှတခြားအခန်းမို့သူကရုပ်တဲ့တကားကောက်ခွင့်လိုက်တဲ့အချိန်မှာသူကဘာလို့တော့တွေ့လဲဆိုတော့အမောင်ထဲမှာ Sheila နဲ့ Rachel နဲ့ကအဲဘယ်လိုပြောရမလဲအိတ်နေကြတာပေါ့နော်ဟိုလိုမျိုးကိစ္စကြီးလုပ်နေကြတာပေါ့နော်ဟိုတင်းဟိုဟာကြီးလုပ်နေကြသူကပြောလို့ဆို Lesbian တွေဖြစ်နေကြတာပေါ့နော်မိန်းကလေးချင်းချင်းအဲ့ဒါကို Skyla မြင်လိုက်တယ်ဒါနဲ့သူကမသိကြအောင်ဆောင်ပြီးတကားပြတ်ပိတ်ပြီးတော့မှထွက်သွားလိုက်တယ်ပေါ့နော်အဲ့အကြောင်းအရာကို Skyla ကသူ့ရဲ့ diary စာအုပ်ထဲမှာရေးထားရယ်ပေါ့နော်သူဒီ Sheila နဲ့ Rachel နဲ့ကဒါမျိုးတွေအတူတူပေါ့နော်တမီးစားလိုမျိုးဖြစ်နေကြတယ်ပေါ့နော်အဲ့ဒါကိုသူတိတယ်ပေါ့နော်အဲ့အကြောင်းလို့သူရေးထား diary မှာဒါနဲ့သူကကြောတော့ပြောမဆိုရင်သူကအဲ့လိုမျိုးလေအရင် serious ဖြစ်တဲ့သူမဟုတ်ဘူးသူက Lesbian လို့လည်းသူကလက်ခံတယ်သူတငယ်ချင်းတယောက်ကတည်းကကြောက်ကြိုက်နေကြဆိုရလေ तू อ่ะဒီတိုင်းမဲ့လက်ခံတယ် तू อ่ะပြောမဆိုစိတ်နောက်ရှက်မှဖြစ်ဘူးပေါ့နော်သူတို့ညောက်ကြိုက်နေကြတော့တိပေမဲ့လည်းမတိကြအောင်ဆောင်နေရပေါ့အဲ့လိုမျိုးကျွန်တော်ပုံပုံလေးလေးမပြောဘဲနဲ့နေရပေါ့နော်နင်တို့ကြိုက်နေကြတာဖြစ်နေဖြစ်တယ်အဲ့လိုတော့မမေးဘူးပေါ့နော်အဲ့ဒီအချိန်မှာ Sheila နဲ့ Rachel နဲ့ကခဲ့ဒုက္ခပဲငါတို့ရဲ့လူဝဲချက်ကိုဒီကောင်မတိသွားပြီဘယ်လိုလုပ်ကြမလဲငါတို့မိဘတွေပြောတော့ငါတို့တော့တွားပါပြီသမီးတွေကိုရှောက်ပြောတော့ငါတို့တော့အွှတ်တွေကွဲပါပြီဆိုပြီးတော့မှသူတို့ညောက်ကနင်းယောက်ထဲစိတ်မလုံနေဖြစ်ပြီးတော့မှစပြီးတော့မှ Skyla ကိုကျင်လာကြတယ်ဘယ်လိုကျင်လဲဆိုတော့ကြောက်မှဆိုရင်အဲ့လိုမျိုးSkyla ကိုဆိုရင်ចောင်းသွားတဲ့အချိန်မှာအဲ့ဒီစင်တူဝတ်တဲ့နေ့တွေဆိုရင် Skyla ကမပြောဘဲနဲ့သူတို့နှစ်ယောက်ထဲပဲစင်တူဝတ်တာမျိုးပေါ့နော်။မုတ်တော့စားရဲ့ခါကျတဲ့ Skyla ကိုမခေါ်ဘဲနဲ့နှစ်ယောက်ထဲပဲစားနေတာမျိုးပေါ့နော်။အဲ့လိုအကြောင်းအရာတစ်ခုခု line ပေါ်မှာပေါ့ Twitter တုံးတဲ့ခါကျ Twitter မှာအကြောင်းအရာတစ်ခုပြောပြီးဆိုရင်လည်း Skyla ကိုဖယ်ထားတာမျိုးပေါ့နော်။အဲ့လိုတတ်ပေါ်ရိုက်ပြီးဆိုလဲ Skyla ကိုမခေါ်ဘူးသူတို့နှစ်ယောက်ထဲရိုက်တာမျိုး။အပြစ်တကယ်လို့ Skyla အသိမ်းပါမယ်ဆိုရင်ဒါမှဟိုတောက်နာလေးမှာနောက်ဆုံးမှပါခိုင်းတာမျိုးပေါ့။အဲ့လိုမျိုးစပြီးတော့ Skyla ကိုသူတို့နှစ်ယောက်ကတစ်ဖက်သက်ကျင်လာကြတယ်။ပြောမယ်ဆိုတော့သူတို့မဟုတ်တာလုပ်ထားတဲ့အတွေ့သူတို့မဟုတ်တာလို့ထားတာကို Skyla မိသွားတဲ့အခါကျတော့ Skyla ကိုကျင်တာပေါ့နော်အဲ့မှာ Skyla ကကျတော့သူတငယ်ချင်းတွေမဟုတ်တာလောက်တာမဟုတ်သူတငယ်ချင်းတို့ကလက်ခံတယ် Lesbian တွေဖြစ်နေဆိုတာ तू ကလက်ခံတယ်ဒါပေမဲ့ तू အဲ့လိုကျင်နေတဲ့အခါကျတော့ तू ကစိတ်မကောင်းဖြစ်တာပေါ့နော်ငါတငယ်ချင်းတွေငါ့ကိုချစ်တော့ငါတငယ်ချင်းတွေငါ့ကိုကျင်လိုက်တာငါစိတ်မကောင်းဖြစ်လိုက်တာငါတော့သူတို့ချစ်လိုက်ရတယ်သူတို့ကငါ့ကိုကျင်ထားတယ်ပေါ့အဲ့လိုမျိုးစိတ်မကောင်းဖြစ်တာပေါ့နော်အဲ့နဲ့သူတို့ဆက်ဆိုင်ရအဆင်မပြေတော့ဘူးအဲ့လိုနဲ့2012ဇူလိုင်လမှာ9ရက်နေ့မှာရှီလာကနေစကိုင်လာကိုစပြီးတော့မှစပုတ်ခဲ့တယ်ငါတို့အပြင်ကိုတွားပြီးတော့မှစိတ်ကြောက်ရှူကြရအောင်ညကိုထိုးထွက်ခဲ့အင်းအိမ်ကနေလို့ပြောတယ်စကိုင်လာကတော့သူတို့နဲ့တိုက်အစင်မပြေတာမှသူ့တငယ်ချင်းအခုလိုမျိုးလာခေါ်တယ်ဒီတယောက်တည်းခေါ်တော့ဒီငါအလုပ်ရှိသေးတယ်ငါမအားသေးဘူးပေါ့အဲ့လိုပြောပေမဲ့လေတကယ်တမ်းတော့ဒီစကိုင်လာကတော့သူတို့ရဲ့မြို့ထဲမှာရှိတဲ့ Wendy ဆိုတဲ့ fast food စားတောက်ဆိုင်မှာသူအလုပ်လုပ်တာကိုကောင်းမလဲအချိန်မှအလုပ်လုပ်တာအဲ့အခါကျတော့သူကငါမအားဘူးမပြန်ကြအောင်လုပ်သွားရအောင်မှဒါနဲ့ရတယ်12နာရီကိုထိုးထွက်ခဲ့စနိုင်ခွဲလောက်ကြတော့သူကအရန်ပြောတဲ့အခါကျတော့ Skyla ကလည်းခိုးထွက်သွားရပေါ့နော်အဲ့ဒီဂျွန်လိုင်ကနေမှအဲ့လိုသူကဘယ်လိုပြောလဲဆိုတော့သူစားတောက်ဆိုင်ကနေပြန်လာတယ်အလုပ်လုပ်ပြီးပြန်တယ်ဒီမှာသူ့အမေတို့ပြောတယ်အမေသမီးကတော့အရန်ပြင်ပန်းနေပြီးအိတ်တော့မယ်လို့ပြောပြီးမှအပေါ်တက်သွားတယ်သူ့အမေကကျတော့ Mary နဲ့ David ပေါ့နော်အဲ့ဒီ Skyla အပေါ်တက်သွားပြီးမှအိတ်ချောင်ဆောင်လိုက်တယ်ဆောင်ပြီးတကားပိတ်ပြီးတော့မှသူကသူ့အခန်းတကားကိုဖွင့်ပြီးမှအခန်းတကားကနေခိုးထွက်ပြီးမှသူကညကြီး12ကြော်ကြီးကိုခိုးထွက်သွားတယ်ဘသူကလာခေါ်ရလဲဆိုတော့ Sheila လာခေါ်တာအဲ့လိုနဲ့အဲ့ဒီသူတို့ထွက်ပြီးသွားတဲ့နောက်မှာ Skyla ပျောက်သွားတယ်ဘာလို့ပျောက်သွားလဲဆိုတော့သူ့အမေကနောက်နေ့မှာအလုတ်ကနေပြန်လာတဲ့အချိန်မှာသူ့အဖေကဟဲ့ငါသမီးကအခုချိန်ကြီးအဲ့ရတဲ့ကမထတယ်ဘူးလားနေ့လေတောင်ထိုးနေပြီအခန်းတကားကလည်းအခုချိန်ကြီးမဖွင့်နေဘူးဆိုတော့စိတ်ပူပြီးတော့မှအခန်းတကားကိုခောက်တယ်ခောက်တဲ့အချိန်မှာလုံးဝအတက်မကြတော့အခန်းတကားကိုဖြတ်ပြီးဝင်လိုက်တဲ့အချိန်ကျမှသူ့သမီးအထဲမှာရှိမနေဘူးပြင်ပေါက်ကကျတော့နည်းနည်းလေးပွင့်နေအဲ့မှာသူတိသွားပြီသူ့သမီးကအခန်းထဲနေခိုးပြီးတော့ထွက်သွားတယ်ခုပျောက်သွားလဲမသိဘူးပေါ့အဲ့နဲ့သူ့သမီးကသူ့သမီးရဲ့အချစ်ဆုံးတငယ်ချင်းဖြစ်တဲ့ Sheila တို့ Rachel တို့မရပါတော့သူ့အမိပါတွေကလည်း Sheila တို့ Rachel တို့နဲ့တိတာ哦သမီးကသမီးပျောက်သွားလို့နင်တို့နဲ့များတွားသေးလားငါသမီးပျောက်သွားလဲသိဘူးပေါ့အဲ့နဲ့တမီးတို့နဲ့တော့မတွေ့ဘူးတမီးတို့လည်းမသိဘူးပေါ့အဲ့လိုမျိုးသူကလည်းဒါနဲ့ရှီလာပြောင်းနေရဆိုအမလေးတို့ဒီမျိုးတမီးလေးပြောင်းနေရဲတန်လိုက်တယ်တန်လိုက်တဲ့အခါကျတော့ဒီမှာလူပြောင်းချိန်ညာစာရင်းနဲ့အကုန်လုံးလိုက်ပြီးတော့မှရှာကြတာပေါ့နော်တမျိုးလုံးအဲ့လိုနဲ့အဲ့ဒီမှာဆိုရင်ရှီလာနဲ့ရေချန်နဲ့လည်းအသက်တရသူတကယ်ချင်းပြောက်တာဆိုလေနော်အကြောင်းနေမှာရောလိုက်ပါဒီအဲ့လိုမေးတည့်ရမလားလူပြောင်းချိန်ညာစာပြီးလိုက်ကတ်ကူပေးရပေါ့နော်အသက်တရကိုကူညီပေးရပါအဲ့လိုနဲ့
ဒီကြောင်းထဲမှာတရင်တစ်ခုပြန်လာအဲ့တရင်ကဘာလဲဆိုတော့ဒီ Skyler 400ဆိုရင်တပတ်ပြီးတော့တလအဲ့လောက်အထိကိုကြာသွားခဲ့ပါတော့ပျောက်တာအရန်ကြာနေ Skyler 400ဆိုရင်ねသူစေးသုံးပြီးတော့မှပေါ့နော်ပါတီတစ်ခုမှပေါ့အဲ့လိုဆေးလွန်ပြီးတိတ်သွားတယ်ပေါ့တိတ်သွားတဲ့အချိန်မှာတယောက်ကအစကိုင်လာလေးကိုမြုပ်ထားလိုက်တယ်ပေါ့အဲ့လိုမျိုးတကင်းတွေကပြန်လာအကြောင်းတွေမှာ shop ပြောနေကြတာပေါ့နော်အဲ့နဲ့ရဲတာစဉ်းစားဒီတကင်းကဘယ်ကပြန်လာလဲဆိုရဲတာလိုက်ရှာလိုက်တဲ့အချိန်မှာဘသူကပြောနေလဲဆိုတော့အဲ့ဒီတကင်းရဲ့စာနာကရှီလာဆိုတဲ့ရှီလာတို့ရီချယ်တို့ကစပြီးတော့ပြောတယ်ဆိုပြီးတော့တတင်းကရသွားအဲ့နဲ့ရဲရလဲအဲ့ရှီလာတို့ရီချယ်တို့စပြီးမတင်တာဖြစ်လာတဲ့ခါကျတော့ဒီရှီလာတို့ရီချယ်တို့ရဲ့လှုပ်ရှားမှုတွေစောင့်ကြည့်ပြီးတော့မှအဲ့ဒီနေ့မှာ CCTV ကိုလိုက်ကြည့်လိုက်တဲ့အချိန်မှာကားတစ်စီးကစကိုင်လာကိုအိမ်ကနေလာခေါ်ရတယ်မီးခိုးရအောင်ကားလေးအဲ့ကားလေးကို CCTV မှာမိထားတော့အဲ့ဒီကားကိုလိုက်လိုက်တဲ့အချိန်မှာအဲ့ဒီကားကရှီလာရဲ့အဖေရဲ့ကားဖြစ်နေတယ်အဲ့တော့ပြောချင်တာအဲ့ဒီညကရှီလာတို့ကစကိုင်လာကိုလာခေါ်ရတယ်ဆိုတော့တက်တေးရရှိနေပြီအဲ့နဲ့သူစကိုင်လာရဲ့အမေလို့ပြောပြပါတော့ရှီလာတို့ကတိလောက်တယ်စကိုင်လာဘယ်သွားနေရဲ့ဆိုတာအဲ့နေ့ကစကိုင်လာကိုရှီလာတို့လာခေါ်သွားတာဆိုပြီးတော့ပြောတော့သူ့မြက်လဲရှီလာဆိုတာကပေါ့သူတမီးရဲ့အရန်ချစ်တဲ့တငယ်ချင်းဆိုပြီးသူ့ရဲ့ရှီလာဘက်ကကကွယ်ပေးရပေါ့နော်ရှီလာတို့ကလည်းအရန်ကိုသူတို့မိသားစုကလည်းတိကြပြီးတော့မှတငယ်ချင်းတွေကလည်းငငယ်လေးတည်းဟိုးငငယ်လေးတည်းပေါင်းလာတငယ်ချင်းတွေဆိုတော့အခုလိုလုပ်မယ်လို့သူ့မြက်ကလည်းမထင်ထားဘူးလေနော်အဲ့လိုနဲ့တရက်မှာဒီဇင်ဘာလရောက်သွားရောပျောက်တာကဇူလိုင်ကလေးကအကြာကြီးအကြာကြီးအဲ့လိုပဲပေါ့နော်ရဲရဲအဆန်းနာရှာမတွေ့ဘူးတင်မတင်ကဖြစ်တာတော့ရှီလာတို့ရီချယ်တို့မတင်ကဖြစ်တာပဲဒါနဲ့တက်သေးတယ်ဘာမှမရှိဘူးလေအခါကျတော့ဒီဇင်ဘာ12ရက်နေ့မှာအဲ့ဒီ retail Rachel ဆိုရဲကောင်မလေးပေါ့နော် Rachel ဆပြီးတော့မှမူမှန်ဖြစ်လာပြီးတော့မှ Rachel အော်နာအိမ်ထဲမှာလေအော်ခင်းစောင်းကြမ်းပြီးတော့မှဘေးအမေဘေးပဝန်းကျင်နေမှာလေရှောက်တေးအိမ်ထဲမှာလေခရောင်ခြောက်ခြားဖြစ်နေပါတော့အဲ့ဒီမှာသူ့အမေ yes ခံဖုတ်ဆက်လိုက်တယ်ကျမသမီးလေး16နှစ်သမီးလေး Rachel ပေါ့နော်စိတ်ခရောင်ခြောက်ခြားဖြစ်ပြီးမှအော်ခေပြီးတောင်းကြမ်းနေကျမလည်းဘာလို့ရမလဲမသိဘူးရဲအကူညီတောင်းနေပေါ့နော်အဲ့ဒီထဲမှာဆိုရင်သူပြောတာဆိုရင်ကျမသမီးလေးရဲ့မျက်လုံးတွေကအနှက်ရောင်တွေပြောင်းသွားပြီပေါ့အဲ့လိုမျိုးပြောပါတော့ cast ထင်တာတော့လေဒီ 2A Skyler ကလေညာဝင်ပူးတာလားမသိဘူးဒါမှမဟုတ် Skyler အဲ့ Rachel 6တန်နေမှာသူတို့နိုင်ငံခြားမှာပရဲမယုံဘူးလေ Skyler မကြွ့ဘူးလေအဲ့ခါကျတော့လာ6ပြီးတော့မှဒါမှဝင်ပူးတာမျိုးတွေအဲ့လိုနောက်ဆက်တာမျိုးတွေဖြစ်လာနောက်ဆုံး Rachel တင်းမခံနိုင်တော့ပဲနဲ့ပေါက်ထွက်လာပါတော့အဲ့တော့ Rachel ကိုစိတ်ကြမ်းလိုက်ဆေးကိုပို့လိုက်တယ်ဆေးတွေပါကုတပြီးတော့မှတုံးလေးရဲလောက်နေတော့ဆေးကနေစဉ်းစားလာခြင်းပဲ Rachel က yes ခေါင်းကိုတွားလိုက်ပြီးတော့မှဝင်ခံလိုက်တဲ့အကုန်လုံးဒါဒီကျမတို့လိုက်တာပါကျမတို့နှစ်ယောက်က Rachel ကို Skyler ကိုတက်လိုက်တာပါဆို Rachel ဝင်ခံလိုက်တယ်အဲ့ရဲတာစပြီးမိတ်ပေါ်ဒီလိုဘလို့တက်လိုက်တာလဲဆိုတော့အဲ့ဒီနေကတဲ့12နိုင်လောက်မှာတဲ့ Skyler တို့ကားနဲ့ခေါ်သွားပြီးတော့မှတို့ကဒီမြို့ရဲ့အစွန်ပဲအဲ့ဒီမြို့ရဲ့အစွန်ပေါ့နော်မြို့ရှောင်းလမ်းဘက်ကိုတို့မောင်းသွားတယ်မောင်းသွားပြီးမှမြို့ရှောင်းလမ်းနဲ့နည်းနည်းဝေးတော့အုပ်ထဲကိုတို့အဲ့မှာကားကိုရက်တယ်ပေါ့နော်ရက်ပြီးရတယ်အဲ့မှာတို့ဆေးချောက်ရှူကြမယ်ဆိုပြီးတော့မှကားပေါ်ဆင်းတယ်ဆင်းတဲ့အချိန်မှာလဲတမင်တက်တက်မီးချစ်ကိုကားထဲမှာထားခဲ့ပြီးတော့မှအဲ့ဒီရှီလာကားထဲမှာတမင်တက်ထားခဲ့ပြီးမှSkyler ကိုပြောလိုက်တယ် Skyler ငါ့ကိုကားထဲမှာယူပြီးချစ်တော်ယူပေးအောင်လို့ပြောလိုက်တော့ Skyler ကလည်းကုန်းပြီးတော့ယူနေတဲ့အချိန်မှာအနောက်ကနေဖမ်းချုပ်ပြီးတော့မှဒါနဲ့ကြောကိုနှစ်ယောက်ဒါနဲ့ထိုးတက်ကြရပေါ့နော်အနောက်ကနေနောက်ကြောကိုဒါနဲ့ထိုးတာပေါ့နော်အဲ့လိုအဲ့ဒီဒါကလည်းသူတို့အမေရှိကနေယူလာတဲ့ဒါတွေပြီးတော့သူတို့အမှတခြားဒီမှာအိတ်တွေရောကြိုးတွေရောအများကြီးပဲအဲ့လိုမျိုးပစ္စည်းတွေကိုသူကထည့်ထားခဲ့တယ်ကားထဲမှာလေသူကအဲ့ဒီမျိုးတက်ဖို့တလားလောက်ကြံစည်ခဲ့တယ်သူတငယ်ချင်းအရင်ကောက်ကောက်ကိုတက်ဖို့အဲ့ဒီဘသူကကောင်းစားမလို့ဆိုတော့ရှီလာဆိုတဲ့အဲ့ဒီတယောက်ကလှုပ်တာသူ့ရဲ့အချစ်ဆုံးတငယ်ချင်းပဲရှီလာရှီလာကလှုပ်တာလုံးအတက်အလိုတက်တဲ့အချိန်မှာ तू อ่ะချက်ချင်းပဲထွက်ပြေးတာပေါ့နော်ဒီကားတွေကိုငုံနေတာကနေကားရဲ့တစ်ဖက်ကို तू ထွက်ပြေးတာထွက်ပြေးတဲ့အချိန်မှာအနောက်ကနေလိုက်တာပေါ့နော်ရှီလာလိုက်ပြီးမှအနောက်ကနေခေါ်ပြီးတော့အဲ့ဒီမျိုးဒါနဲ့ထိုးတာပေါ့ထိုးချိန်မှာတော့ယုံကန်နေယုံကန်နေမှာနောက်တစ်ယောက်ကလည်း Richard လည်းရောက်လာပြီးမှနှစ်ယောက်ပေါင်းပြီးဒါနဲ့ထိုးကြတဲ့ခါကျတော့ तू อ่ะထိုးခံရတာပေါ့နော်မျက်နာတွေရောလဲပေးနေရောခန္ဓာကိုယ်ရောရင်ဘတ်တွေရောထိုးခံရတော့အယမ်းကိုမှအပြော့နေချိန်မှာ तू နောက်ဆုံးမသိခင်မှာစကားတစ်ခုပြောသွားရင် Why you do this to me ပြောတာဘာလို့ငါ့ကိုအဲ့လိုလှုပ်ရတာလဲဘာလို့ငါငါ့ကိုငါ့ကိုဘာလို့ဒီလိုမျိုးလုပ်ရလဲ तू တိတ်သွားတဲ့ချို့ तू တငယ်ချင်းနဲ့ तू ဘာလို့တတ်တယ်ဆိုတော့ तू မတိသွားလိုက်ဘူးကွာ तू တငယ်ချင်းเนี่ย तू မှ तू စိတ်မလုံမချောက်ချာစိတ်မလုံဖြစ်ပြီးတော့မှ Skyler ကိုတတ်တာအခါကျတော့နောက်ဆုံး तू ရဲ့အက်လောင်းကို तू ကအဆက်မှကျော်မြေကြီးတက်မှာ twin to be မြုပ်ဖို့အတွက်ကြံစီတာဒါပေမဲ့နောက်ဆုံး twin တူးတဲ့အချိန်မှာအရန်ခက်ခဲတဲ့ကောင်းမလေးညောက်တဲ့ twin မတူးနိုင်တဲ့ခါကျတော့ तू တို့ကတော့အုပ်တနေရာထဲမှာဒီနည်းနည်းတင်လာဂျိုင်းဂျိုင်းမျိုးဖြစ်နေလာလိမ့်မှာအလောင်းကိုဖုံးပြီးတော့တောက်တုံးနဲ့တောက်တုံးနဲ့တောက်တုံးနဲ့တက်ခက်တဲ့အကုန်လုံးနဲ့ဖုံးပလိုက်တယ်ဖုံးမှ तू တို့ထွက်သွားကြရပေါ့ထွက်မှမတိကြအောင်ဆောင်ပြီးနေနေကြရပေါ့နော်အဲ့လိုမျိုးအဲ့ဒါဒါပေမဲ့နောက်ဆုံးကျ Richard ဝင်ခံလိုက်တဲ့ခါကျတော့ဖမ်းမိသွားရပေါ့နော်အမတူမိပါရအရန်ကိုငိုကြွေးပြီးတော့ဒါမျက်ဖြစ်တာပေါ့နော်ငါတမီလေးရဲ့အချစ်ဆုံးတငယ်ချင်းငါတမီလေးကိုတတ်ရတယ်လို့ပေါ့နော်အဲ့တော့ cast တင်တာဆိုရင် Richard ရဲ့ကိုဒီ Skyler လာပြီးတော့နောက်ဆက်လို့နောက်ဆုံး Richard ဝင်ခံလိုက်တဲ့နေမှာအဲ့တော့ Richard ဝင်ခံလိုက်တဲ့အတွက် Richard အသက်လည်းငယ်သေးရ Richard အသက်16နှစ်မပြည့်သေးဘူးဆိုတော့ Richard ကထောင်နဲ့နဲ့20ကြာသွားတယ်။အဲ့ဒီပထမဦးဆုံးခေါင်းစာပြီးလုပ်တဲ့ရှီလာဆိုတဲ့အမျိုးသမီးကတော့ထောင်နဲ့တက်တက်ကြွကြာသွားပါတော့။အဲ့မှာတရားရုံးမှာဆိုရင် Rachel ကတောင်းပန်နေမိသားစုကိုကျမတောင်းပန်ပါတယ်။ကျမဒါမျိုးလုပ်ခဲ့မိရဲ့အတွက်အရန်နောင်တာရပါတယ်ဆိုမိသားစုတောင်းပန်နေပေါ့တော့ Skyler မိသားစု Skyler ကိုလည်းသူတောင်းပန်နေပေါ့နော် Rachel ကအရန်ကိုနောင်တာရသွားပြီ။ခက်တာဘာတူလဲ။ရှီလာရှီလာဆိုတဲ့အမျိုးသမီးကလေဒီတရားရုံးမှာရောက်တဲ့ချစ်ကိုမျက်နာပြုတ်စီစီပဲ။သူကပြသူမလုပ်ဘူး။သူမတောင်းပန်နိုင်ဘူး။
တက်တယ်လည်းမရှိဘူးသူတက်ဖို့အဆုံးထိသူကညင်းသွားခဲ့ရပါတော့အဲ့လိုမျိုးသူတို့တငယ်ချင်းတွေအချင်းချင်းနဲ့တူတာမှာလည်းအဲ့လိုတွေညနေဖြစ်ကြရပါတော့အဲ့လိုမျိုးတူတာမှာလည်းသူအဲ့လိုမျိုးတွေ post တင်ခဲ့ရပါတော့တက်ပြီးသားတာမှာအဲ့လိုမျိုးတွေပေါ့နော်အရှမ်းကြောက်ကြကောင်းတငယ်ချင်းပေါ့နော်အဲ့တော့ကိုဗီနာမှာရှိတဲ့တငယ်ချင်းငငယ်လေးကပေါင်လိုက်မှာကြိလာမှာကိုနောက်ကျော်ဓာတ်နဲ့ဒါမျိုးထိုးပြီးတော့ကိုလည်းဘာမှမလုပ်ခွင့်နဲ့ကိုတက်တော့စဉ်းစားကြည့်အောင်ဘယ်တော့ကြောက်ကြကောင်းတဲ့တငယ်ချင်းလဲအဲ့တော့ကိုဗီနာမှာရှိတဲ့တငယ်ချင်းတွေလည်းမကောင်ဆိုးရဖြစ်နေနိုင်ပါလေကိုဗီနာမှာရှိတဲ့ငွေချင်းကလည်းကိုမကြခင်မှာဓာတ်နဲ့နောက်ကျိုးကိုထိုးပြီးတက်သွားတဲ့လူတွေဖြစ်နေနိုင်ပါလေဆိုသတိထားကြပါနော်ပြီးစဉ်းစားမိရင်အဲ့ဒီရှီလာကလေ cash အချင်တော့သူက Rachel ကိုကြတော့ lesbian လို့ကြိုက်တာအဲ့ဒါမှသူက Skylar ကိုကြောအဲ့လိုကြိုက်လို့မရလို့များမုန်းသွားတာလားဒါမှမဟုတ်သူတို့နှစ်ယောက်ကြိုက်နေတာလိုဝက်ချက်ကိုပြောမှမဆိုတက်ပြစ်တာလားပေါ့အုံနောက်မရှိရလားအသက်လည်း16နှစ်ကျော်နေပြီမိဘတွေကမဆုံးမဘူးလားလူတယောက်ကိုအဲ့လိုတက်ဆရာမလို့ဘူးဆိုတာလေနော်လူတယောက်ကိုတက်လိုက်လို့လေဒီကိစ္စရပြီးွားမဟုတ်တာလူတယောက်ကိုတက်လိုက်ရင်ကိုကထောင်ထဲဝင်လာရမယ်ကိစ္စရောဘာလို့လောက်တာလဲပေါ့အုံနောက်လုံးဝမရှိရလားဒါမှမဟုတ်တို့ရလူငယ်တွေဆိုတော့မတ်ယူရဆန္ဒလားပေါ့ဆေးချောက်တွေလည်းတုံးကြရဲဆိုတော့စိတ်ထင်းချင်းမှုမရှိရလားပေါ့တကယ်တမ်းစောင့်ကြည့်အဲ့အကြောင်းကိုစဉ်းစားကြည့်အရန်ကြောက်ရကောင်းတာပဲလူငယ်လေးတွေကခုတကယ်ချင်းချင်းတက်ဆရာလားမကျင်းတဲ့ဘူးဆိုရင်လည်းအဲပြစ်ထားလိုက်ပေါ့သိရမလားမပတ်သက်ပဲနေလိုက်ပေါ့အမလီတက်ရလောက်အောင်ဒီလောက်ရရဲ့လို့တကယ်နောက်ဆုံးဆိုရင်လေဒီ Skylar လေးက Skylar niece ပေါ့နော်သူနာမည်စက Skylar လေးကဆိုရင်သူ့ဘာလို့တကယ်ချင်းတက်သွားလဲသူ့တကယ်ချင်းတွေသူ့ဘာလို့တက်လဲဆိုတော့သူမတိလိုက်လို့ why ဆိုတဲ့စကားလုံးတစ်ခုပဲပြောပြီးတည်သွားခဲ့ရဘလောက်တောင်ဝမ်းနေစရာကောင်းလိုက်လေအဲ့တော့ဒီနေ့ဗီဒီယိုလေးတော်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 ပါပဲရှင်နောက်ထပ်ဗီဒီယိုတစ်ခုမှပြန်တွေ့ကြမယ်ကက်သလီနာဘီမဲ့ friend က cash ဖြစ်ပါရဲ့ရှင် cash ရဲ့ဗီဒီယိုလေးလိုက်တယ်ဆိုရင်ကြိုက်တယ်ဆိုတော့ like and follow လုပ်ပြီး comment မှာတစ်ချက်ဝင်ဆွေးပြပြချင်ပါရှင် cash မှာ youtube channel လေးလည်းရှိလို့ youtube မှာလည်းကက်သလီနာဘီမဲ့ friend ကိုရိုက်ရှာပြီးတော့မှ like and subscribe လုပ်ပြီး youtube မှာလည်းအားပေးပါအောင်လို့ပြောချင်ပါရှင် cash ကအခုလိုဗီဒီယိုလေးတွေကိုကိုယ့်ရဲ့တငယ်ချင်းဘေးနားနဲ့အတင်းတင်းလေးလာပြောနေတယ်လို့မျိုးပုခုတူတာရစီရဲ့အကြောင်းလေးတွေကိုသတင်း share နေကြလဲလုပ်ပြီးတကြည့်ဖြစ်ပါရဲ့ရှင်အားလုံးပဲတာပြောရှင်တို့နေ့လေးကိုပတ်စံနေပါစေတတ Catalina, be my friend.